ဒီစကြီးရုပ်တွေရဲ့စိတ်ချမ်းသာရေးဆောက်ရှောက်ပေးဖို့ရဲ့ဒီတိုင်းချမ်းသာနေတဲ့မိဘတွေအထီးကျန်မဖြစ်နေဘဲကျွန်တော်လူကြီးတွေဒီ senior citizen တွေဟာကျွန်တော်ရဲ့မိဘများလို့ပါပဲကျွန်တော်တို့တစ်ချိန်တကြီးရုပ်တွေဖြစ်လာမှာပဲအဲ့ဒီအချိန်ကျရင်ပူပူတန်းကနေပြီးတော့ဒီအလေးထားကောင်းလေးတစ်ခုကိုဟို tradition ဖြစ်အောင်ပေါ့နော်အလေးချက်ကောင်းလေးကိုကျွန်တော်ဒီမှာအရင်တည်းကလည်းကျွန်တော်တိုင်းမိမာမိသားစုနဲ့တကြီးရုပ်တွေဆောက်ရှောက်တာအလေးထားကောင်းနေရှိခဲ့ပါတယ်အားလုံးလေးတနာပါတယ်လို့ကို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 ၌ကိုချင်းစားတယ်နော်ကိုလည်းအယောဂါဖြစ်နေလို့ကိုချင်းစားတယ်အားလုံးလည်းကိုချင်းစားပါတယ်လို့ပြောလေပတ်ဝန်းကျင်လူတွေလည်းအထင်မသေးပါနဲ့လို့နွဲ့နွဲ့ထွေးထွေးဆက်ဆံပေးပါပါနော်ကြောက်လန့်ပြီးတော့ထွက်ပြေးတာတို့ဒီလူကြီးကတော့တုံးလုံးလေးပြီးတက်နေတာတို့မကြည့်ချင်တာတို့ယူနေတာအဲ့လိုမျိုးပြပင်မထားပါနဲ့လို့ကိုလုံးနွဲ့နွဲ့ထွေးထွေးဆက်ဆံပါလို့ပြောချင်ပါစိတ်ကြောက်ပြီးတော့ရှုပ်သွားခြင်းနဲ့အလင်းအောင်ရှိတဲ့ရှင်ကိုမမက်သွားခြင်းမောင်နေတဲ့ရှင်ကိုမသွားခြင်းအလင်းအောင်ရှိနေတဲ့အဲ့ဒီကိုတော်တော်သွားခြင်းဘာတွေတွေ့မလဲဆိုတော့စိတ်ထဲမှာစမ်းသပ်ခြင်းတော့ဘလို့ဆက်ဆံမလဲဆိုတော့ဒီစိတ်ထဲမှာဖြစ်တဲ့လူတွေမှန်သမျှပေါ့နော်ခုရတာကြီးကိုလည်းရောက်ပြီးတနာလည်းတနာပါတယ်မြင်ရတာလည်းသူတို့ကိုလည်းမကြည့်လည်းမကြည့်ခြင်းဘာဖြစ်ဖြစ်အဆအဆအရရပေါ့ဆက်ဆံမယ်ဆိုလို့ရှိရင်သူတို့ချော့မော့ပြီးတော့ပြောရမှာထန်လို့မရဘူးထန်တာနဲ့သူကစိတ်ကဖောက်ပြန်လာတယ်လို့ဖြစ်သွားတယ်အဲ့ဒီချိန်နေလေးကအကြောင်းမျိုးကြောင့်ねတိုက်ဘွားဟိုလူမှုစီးပွားရေးဘွားတွေအခက်အခဲတွေအများကြီးကြုံလာတဲ့အချိန်မှာဒီလိုလေးထားကောင်းတွေဖျက်ယွင်းလာတာတွေတွေ့ရပါတယ်အဲ့ဒါကြောင့်ဒီလေးထားကောင်းတွေပြန်ပြီးတော့ဘာသာတရားတွေနဲ့ရှင်ပြီးတော့လူကြီးတွေမိဘတွေကိုဆောက်ရှောက်ကြပါကိုဆွေမျိုးသားချင်းတွေကိုဆောက်ရှောက်ကြပါလို့တကြီးရောဆောက်ရှောက်ကြပါလို့အဲ့ဒါလေးကိုဒီကမ္ဘာစစ်ကြမ်းမာရေးအမှတ်တရနဲ့ပြောကြလို့ပါတယ်အဲသူနဲ့တွေ့တဲ့အခါကိုကြီးစရာမိုးစရာတွေကိုတွေ့ကြုံခဲ့ရတဲ့အတွေ့အကြုံတွေကိုပြန်ရှင်းပြခြင်းလေဒါပေမဲ့ရှင်းပြခြင်းမရခဲ့ဘူးသူတို့တွေကဝေးကွာဒီဥစ္စာလည်းနားလည်းပါလည်းမဟုတ်သူတို့ကဒါပေါ့ပယောဂဆန်တယ်သူတို့စိတ်ထဲမှာထင်းမယ်ကျွန်တော်ပြောနေတဲ့တကလုံးတွေကိုသူနားလည်မှာမဟုတ်အဲဒါကြောင့်မလို့သူတို့ ਨੇ ဝိုးဝေးပဲကြောင်းဟာနေတယောက်တည်းနေတာကောင်းတော့ဟိုအိုက်ဆိုလေးလုပ်တယ်ပေါ့ရနော်တီချာခွဲပြီးတော့ဆက်ဆန်တယ်ပေါ့နော်စတေကမာပေါ့သူတို့ဘယ်လိုကောင်မလဲဟိုအရေးမလို့ဘူးပေါ့နော်အဖတ်မတန်တယ်လို့ထားတယ်သူတို့ ਨੇ စကားပြောမှဝင်လေးတယ်ပေါ့နော်စသဖြင့်တခြားဟိုကျွန်တော်တို့ AIDS လို့ HIV လို့ပဲသူကဟိုဒီလိုခွဲထားခြင်းတယ်ဟိုဒီသူကတော့စိတ်မနှံ့ဘူးဆိုရင်စကားလည်းမပြောခြင်းအမျိုးလည်းမတော်ခြင်းတော့ဘူးပေါ့နော်အဲ့လိုအဲ့ဒါလေးတွေအဲ့လိုရှိတယ်ဒါဟိုကျွန်တော်တို့ကနေပြီးတော့ဒါသူလည်းလူပဲကိုလည်းလူပဲနော်အန်တရာမဖြစ်နိုင်ဘူးဆေးဝါးကူတိုင်းလည်းပျောက်နိုင်တယ်နော်စသဖြင့်ပေါ့ဟိုအဲ့ဒီလိုလေးတွေဖြစ်စေခြင်းတယ်ဟိုတန်းတူညီမျှပေါ့